သမဂ္ဂစာနယ်ရိက္ခာနဲ့စိုက်ပျိုးရေးအဖွဲ့ FAO ကနေတလာဗီယာသားပေါက်အကောင်ရေ3000ခန့်ထောက်ပံ့နေဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ကုလသမဂ္ဂစာနယ်ရိက္ခာနဲ့စိုက်ပျိုးရေးအဖွဲ့ FAO ရဲ့အစီအစဉ်နဲ့တလာဗီယာ5သားပေါက်အကောင်ရေ3000ကိုတော့မြန်မာနိုင်ငံ5လုပ်ငန်းဦးစီးဌာနထံကိုစက်တင်ဘာလ10ရက်နေ့ကလွှဲပြောင်းပေးအပ်ခဲ့တာဖြစ်ပါတယ်။FAO ကနေထောက်ပံ့တဲ့တလာဗီယာ5သားပေါက်အကောင်ရေ3000ကတော့အုပ်စု A နဲ့အုပ်စု B ဆိုပြီးအုပ်စုခွဲကရောက်ရှိလာတာလည်းဖြစ်ပါတယ်။ဟုတ်ပါခင်ဗျ။ဒီ5သားပေါက်တွေကိုဆိုလို့ရှိရင်တော့ရန်ကုန်တိုင်းဒေသကြီး4000ခန့်၊ငါးလုပ်ငန်းစခန်းနဲ့မန္တလေးတိုင်းကုမဲ5လုပ်ငန်းစခန်းတို့မှပြုစုပျိုးထောင်သွားမှာဖြစ်ပြီးတော့6လပြည့်တာနဲ့သားပေါက်မှာဖြစ်ပါတယ်။ဒီသားပေါက်ဖြစ်ပြီးတဲ့တေ5သားပေါက်တွေကိုတော့မွေးမြူလူသူတွေထံကိုတက်မှတ်ဈေးနှုန်းနဲ့ရောင်းချပေးတော့မှာဖြစ်တယ်လို့လည်းသိရပါဗျ။ဒါနဲ့ပတ်သက်ပြီးတော့လည်း5လုပ်ငန်းဦးစီးဌာနရောင်းတိုင်းဒေသကြီးဒုတိယညွန့်ချရေးမှုဦးလာထေးရဲ့ပြောစကားတွေကိုလည်းအခုလိုပဲတင်ဆက်ပေးလိုက်ရပါတယ်။သားပေါက်တွေကိုမျိုးငါးပြောင်းပြုစုပြီးတဲ့အခါမှာ2019 March February March လောက်မှာသားပေါက်ထုတ်လုပ်မှာဖြစ်ပါတယ်။ A group နဲ့ B group ကို cross လုပ်ပြီးတော့ထုတ်လုပ်လိုက်လို့ရှိရင်မိုနိုဆက်ရတဲ့အတိုင်းဒါဖြစ်မှာပါအဲ့ဒါကိုလည်းမာမွေတောင်သူတွေကိုဖြန့်ချီသွားမှာဖြစ်ပါတယ်မြန်မာနိုင်ငံမှာလက်ရှိမွေးမြူနေတဲ့ Talavia 9တွေကတော့တလောက်ကိုတားပေါက်နိုင်တဲ့အထိမျိုးပွားနှုံးကလျင်မြန်နေလို့လည်းသိရပါတယ်ဒီ9တွေကအရွယ်ရောက်ကတည်းကမျိုးပွားတဲ့လုပ်ငန်းစဉ်ကိုပဲလှုပ်ဆောင်နေတာကြောင့်ဂျီထွားနှုံးတွေကကြာဆင်းသွားပြီးတော့ဈေးကောင်းမရတာတွေလိုအပ်တဲ့အရည်သွေးမရတာတွေကိုမွေးမြူတဲ့လူတွေဘက်ကလည်းရင်ဆိုင်နေရတာပါအခု FAO ကနေထောက်ပံ့တဲ့တလာဗီယာ5မျိုးစိတ်ကတော့တရုတ်မျိုးရင်ဖြစ်ပြီးတော့သားပေါက်နှုံးကိုထိန်းချုပ်ပေးထားတဲ့မိုရိုဆက်9တွေဖြစ်တယ်လို့လည်းသိရပါတယ်ရှင့်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းဥလှထေးရဲ့ဆက်လက်ပြောကြားမှုတွေကိုဖွင့်ပြပေးလိုက်ပါတယ်ရှင့်။ဒါကတော့မျိုးအစ်တွေဖြစ်ပါတယ်မျိုးအစ်တွေဖြစ်တဲ့အတွက်နောက်တစ်ခုကသူကမိုနိုဆက်မျိုးဖြစ်ပါတယ်အခုမြန်မာနိုင်ငံမှာကတော့မိုနိုဆက်မဟုတ်ပါဘူးမြန်မာနိုင်ငံမှာတော့အရင်တော့မွေးခဲ့တဲ့ဟိုတလာဗီယာတွေဖြစ်ပါတယ်နောက်ချင်းချင်းတွေမှာလည်းဟိုသွေးနီးသက်ဆက်ချင်းလို့ခေါ်တဲ့အင်ရီဒီနေဖြစ်တဲ့အတွက်ဂျီထွားနှုံးတွေကျဆင်းတယ်နောက်တစ်ခုကသူတို့ရဲ့ကာလာတွေကျဆင်းလာတဲ့အတိုင်းအတာတွေရှိပါတယ်အခုကတော့မျိုးစစ်ဖြစ်တဲ့အတွက်ဂျီထွားနှုံးလည်းကောင်းမယ်ဟိုရောင်သေးလည်းလှမယ်လို့တော့ယူဆထားပါတယ်ဟုတ်ကဲ့ပါမြန်မာတနိုင်ငံလုံးမှာလက်ရှိ9လုပ်ငန်းစခန်းကတော့28ခုတည်ရှိပြီးတော့မွေးမြူသူတွေလိုအပ်တဲ့9သားပေါက်ကတော့18မျိုးကိုဖြန့်ဖြူးရောင်းချပေးနေတယ်လို့လည်းသိရပါတယ်ခင်ဗျာ